ဒီနေ့သာသနာတော်နှစ်2563ခုနှစ်လူတော်ဝတ်စွာတက္ကသိုလ်1382ခုနှစ်ထောတလင်းနာပွဲနေ့ခရစ်နှစ်2019ခုနှစ်စက်တင်ဘာလ28ရက်နေ့ညနေပိုင်းချိန်ယောက်တိုင်းဒေသကြီးလေကုံမြို့တွင်ရဲမော်တပ်မျိုးနိုင်တရှိသောမေဇမဘွေမာဇီတော်ရမြင့်တာရဲ့တွင်တိုင်းဆင်းရဲရောက်ကောင်းမြတ်သောမဟာတတိပဋ္ဌာဝိပဿနာတရားတော်မြတ်ကိုစကားဝင်အားထုတ်နေကြကုန်သောယဟယောဂီမြို့သားယောဂီမြို့သမီးယောဂီသူတော်စင်ပေါင်းတို့အားဟောကြားအပ်တော်အင်္ဂုတ္တရနိကေယစ္စကနိပတ်မှာဘုရားရှင်တော်မြတ်ဟောကြားတော်မူခဲ့သောစေကမသုတ်တန်နှင့်ဣဒ္ဓကာလသာကနာမှာလာရှိသောပောတိယမထေရဇဝတ္ထုဘောအခြေခံတန်စာစဉ်ဟောကြားအပ်သောမတူညီတဲ့လက်ဆောင်အမည်ပေးသောတရားတော်ဣဒ္ဓိပတ္တယမတူညီတဲ့လက်ဆောင်လို့ဒီပေးတဲ့တရားနဲ့ဓမ္မဒါနပြုပါမယ်ဒီနေ့မှဒီသုတ္တံကိုစာပြီးတော့ထုတ်ပါလားအယောက်တရားတော်ကိုဘောဟောကြားမိပါလာကြသည်တရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောတရားရှင်ကိုယ်တော်မြတ်ကြီးရဲ့ကိုယ်တော်တရားတော်မြတ်ရဲ့ကိုယ်တော်အာဃာတော်မြတ်တို့ရဲ့ကိုယ်တော်များကိုတည်ကျွဖွဲ့ဆိုထားတဲ့ဒွါရတော်မြတ်ကိုပြုစုပူဇော်ပြီးတော့ဘုန်းကြီးတို့ဓမ္မသည်ပွင့်ပါမယ်အလောကဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်ပေါင်းတော်ကောင်းတို့ကလည်းပဲလောကီကြီးမြတ်တော်လေးချတာပြီးတော့အမောရစုံတဲ့အတိုင်းယောဂီများကလည်းစိတ်ကတကယ်ညှို့ပြီးတော့ကိုယ်တော်လေးကိုအာရုံပြုပူဇော်ကြရအောင်ဘုရားလောကီအသမုပ္ပန်သောဟိတာယသမပါဏိနံသမောလောကိတေသမုပ္ပန္နောဒုက္ခာယသဗ္ဗပါဠိနံသမောလောကိတေသမုပ္ပန္နောဘောညံခေတံအနုတ္တရံဣတေနသဒေသောဇေနဒုက္ခိတံဘုရားအရဟံသုမယံဘုဂိုင်းတုနိုင်မင်းကောဒငါဖျားရှင်ကိုရောမြတ်ဤသည်အတံခလေးများစွာတတဝတို့ဤဟိတယလောကီလောရာသောအစီမံလောကိတိလူမြေနံယလောကတအတွင်း၌သမုပ္ပန္နောကောသောဘောတော်မူလာဝဝိဓမ္မောမနိရံဘောလိတံဘံပရိယောသောအတောအမြတ်ထောထားစေဝါသောတရားတော်မြတ်ကြီးသည်သဗ္ဗပါဠိနံခတိမြာစွာသာတတဝတို့၏ဒုက္ခယကိုချမ်းသာဖို့ယံစေဧဝဝချမ်းသာဘုရားဘဝတန္တရာချမ်းသာဘုရားအလောကလောကိလူပြေနံယလောကတအတွင်း၌သမုပ္ပန္နောဘော
ยกุลสิเพบดังอารโสเมยบังโรติตวาปานีนังคะลิมยาสวาตัตวะโดอิอนุตระอนุมสิยะลาสวาตโปุญญะငါကြက်ငါကြက်အစုတွေကိုဟောတဲ့အဲမှာ
เสกมาตุฏฐานสรณ์ศีบาลิไปถาบาลิเสกมาตุฏฐานสรณ์ปริไตยสิญญ์ญ์จวัลลันจิญญ์ญ์อโจขอเลตุฏฐานอตุฏฐานเนี่ยสิญญ์ญ์จวัลลันจิญญ์ญ์อโจเวกะเวปริตันเลวะฉะตาจัตตะปิโนเสนะเมสิญญ์ญ์จวัลลันเวเตยะมัณฑิญญายอานิตังโตเอริโยคีปุคคุยะไลเตอโจอานิเตนโตติ อิมานิญญ์สาติงาမျိုးတို့ပါดิกะธรรมานิญญ์สาเป็นงาမျိုးတို့เลยဆိုရင်เนี่ยเวไตสิญญ์มัจฉิญญ์ยောက်ยาไล่เนี่ยอโจงาမျိုးนัมเบติกะบาเลဆိုရင်อัตตานะกะโมโหติอัตตานะกะโมโหติဆိုတာอโดศีเนี่ยขยี้ကိုต้อนနိုင်เนี่ยอโจကိုยาเลย နံပါတ်၄ပါလဲမြတ်စွာဘုရားရှင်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 
ီရှိရှိကိုရှောင်လန်းသွားနိုင်တယ်။နံပါတ်1နံပါတ်1ကဗဒာလကမောဟောတိမိမိကြိုးစားအားထုတ်နေတဲ့ကမ္မဋ္ဌာန်းတရားကိုနဲ့ပုံမိုး၍ကြိုးစားအားထုတ်နိုင်ပါပြီ။မိမိအားထုတ်နေတဲ့ကမ္မဋ္ဌာန်းအလုပ်ကိုလည်းမလိုရတဲ့ပုံမိုးပြီးတော့ကြိုးစားအားထုတ်နိုင်ရင်အကျိုးကိုလည်းရတယ်။နံပါတ်2ကအတော်ရှိတဲ့ခရီးကိုသွားနိုင်တယ်။နံပါတ်1ကမိမိလက်ရှိအားထုတ်နေတဲ့ကမ္မဋ္ဌာန်းတရားကိုမလိုရတဲ့ပုံမိုးပြီးတော့ကြိုးစားအားထုတ်နိုင်နံပါတ်3ကအပ္ပဘာတော်ဟောတိအနာယောဂဝေဒနာတွေပျောက်ကင်းပါပြီနံပါတ်3ကယောဂဝေဒနာတွေပျောက်ကင်းတဲ့အကျိုးလည်းရနိုင်တယ်ဘာတွေပျောက်ကင်းအနေချာကြီးသားပဲလေနံပါတ်1ကအတော်ရှိတဲ့ခရီးကိုသွားတယ်လေနံပါတ်1ကမိမိအားထုတ်စေတဲ့ကပ္ပဏအတုံးကိုလည်းပုံမကျူစာအားထုတ်နိုင်တယ်။နံပါတ်3ကယောဂဝိညာဉ်ရင်းတောက်ကင်းတယ်။နံပါတ်4ကတော့အတိတံပိတံခာယတံသာယတံသမ္မာပရိကနာမံဖြစ်သည်။အတိတံခာယတံအတိတံပိတံခာယတံသာယတံသမ္မာပရိကံမကိစ္စတိ။လျက်သမ္မာနိကိစ္စတိ။ညမလိုပြန်ရင်အတိတံသာသမြာသောသမြာခေသမြာယသမြာအစာအာဟာရတွေပေါ်လည်းပဲကြည်ချက်နိုင်ပြီတို့၄၀နဲ့မှစားနေတဲ့စားပွဲတွေမပါဘူးလားသာသမြာအစာတွေကိုကြည်ညက်နိုင်တယ်သောသမြာအဖျော်ရမကာတွေကိုကြည်ညက်နိုင်တယ်ခေသမြာခေဝေမောစီတွေကိုကြည်ညက်နိုင်တယ်ရတဲ့များရက်လို့ရတဲ့အဟာရတွေကိုလည်းပဲကျင့်ရနိုင်တယ်။အဲကြောင့်အတိတံပိတံခာယတံသာယတံအမပရိနာမံကိစ္စတိ။သာသမြာသောသမြာခေသမြာရက်သမြာအစာအဟာရတွေကိုလည်းပဲပရိသတ်ရေပါဖြစ်နိုင်။ကျင့်ရနိုင်၏။နမမအချက်ကပုံမှန်သာဆရာ။သမာဓိကတောသမာတိစိရတိတိကိုဟောတိသမာဓိဝသမာဓိစိတ္တိတိကိုဟောတိဈဉ္ဉံကြွားရင်းနဲ့ရနေတဲ့သမာဓိကိုလည်းပဲကီတီငြိမ့်ငြိမ့်ကြာကြာလေးနဲ့တည်နိုင်ပြီကြွားလိုက်နဲ့ရနေတဲ့သမာဓိကပါကျိုးရတယ်ဒီတီငြိမ့်ငြိမ့်လေးနဲ့အကြာကြီးစိတ္တတိတိပေါ်စွာအကြာကြီးတည်တိုင်တယ်ဘယ်နဲ့ချက်လဲငါတည်းညမလိုရောက်မယ်ခြေသားခြေသားပြီးတော့နဲ့စေဉ္ဇံကြွားလာနေတဲ့ယောဂီပုဂ္ဂိုလ်တရားသိပေအကျိုးရရနိုင်တယ်ဟောဒီအကျိုးငါးချက်ကိုရနိုင်တယ်ဘယ်လိုအကျိုးလေးလဲဆိုရင်နံပါတ်1အတွန်းရှိတဲ့ခရီးကိုကြာကြာလေးသွားနိုင်တယ်နံပါတ်2မိမိအာထုံနေတဲ့ကပ္ပဌာန်းတရားအလုံးကိုပို၍ပို၍ကြိုးစားအာထုံနိုင်တယ်နံပါတ်3ပြိဿရပါဖြစ်နိုင်ရ
ရောဂါဆိုးဝေဒနာဆိုးတွေကလည်းပျောက်ကင်းနိုင်တယ်။နဗတိကသာသမယတောသမယခေတမယယတမယအစာအာဟာရတွေပေါ်နေပြည့်နိုင်တယ်။နံပါတ်5တဲ့ဈေးညာကြွာလိုက်နေရလိုက်တဲ့သမာဓိကိုလည်းပဲအကြာကြီးတည်အောင်ထိတာနိုင်တယ်။ဘေကဝေမိတ္တလေးပါဖြစ်သောချက်သမီးတို့ဣမာနီကိုပြန်စားပြေကျော်တရားမှမျိုးတို့သည်စေနမေစေညာကြွာခြင်း၌ဝါစေညာကြွာလေတဲ့ယောဂီအတွအာနိတံသောလက်တွေရလိုက်တဲ့အကျိုးအာနိတေဖြစ်ပါ၏ဤဒီသောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဟောစာကရုဏာရှိသောသံမေတ္တာအဖြင့်မိန့်ကြားတော်မူခဲ့ပါပြီတတိပရိယနာမိတ်တာအာအတ္တဟောနေတာဈေးဉဏ်ကြောင့်ဘုန်းနဲ့မြတ်စွာဘုရားကဈေးဉဏ်ရဲ့အပေါ်မှာအပြစ်တန်နေပါဆိုလို့တရားထုတ်တဲ့ယောဂီအတွက်ဈေးဉဏ်ကြောင့်ရဲ့အကျိုးငါမျိုးပေါ်တာပါဠိတော်တဲ့မှာတဲခေါ်တာနော်ဒါဆိုရင်ဒါလေးပြန်ပြောမယ်လူယောဂီလေးဈေးဉဏ်မှတ်တဲ့ဒီလေးမတတ်ကရောက်ပြီးလားမရသေးဘူးလားရောက်ပြီပေးတဲ့ဘုန်းကြီးကတော့ပေးပြီးပြီယူတယ်ရောက်နေတယ်ယူပြီးပြီပေးရုံယူရုံလေးနဲ့ဈေးညာရဲ့အကျိုးတွေရမှာမရပါဘူးဗျာ။ဘာလို့ရ?ကိုယ်တိုင်ကြွလိုက်ရမယ်တဲ့။ဒီကဲမှာပူတော့ပူလို့ဗျာအရှင်ဘုရားခိုင်းတယ်လို့လုပ်ချင်တာပေါ့ပြောရမရဘူးလား။ဟော။ဘုံညင်းနေတယ်လို့ပူသေးတာ။မရပါဘူးဗျာ။တရားပွဲထုတ်ပြီဆိုရင်အမလေးဗျာယောဂီသမီးချက်เสียလို့လေသာမဲ့ကိစ္စလို့လေလို့ပါဘုရားပါလို့ရှိတယ်ဟိုးရာဒီဥတုလေးကောင်းကောင်းလေးနဲ့မိုးစော်တဲ့ကြောက်စရာမလို့ချော်လင်းမလဲကြောက်စရာမလို့အေးအေးကြမ်းကြမ်းလေးနဲ့ပါလို့လို့ပါအတော်ဒီတော့အေးကြမ်းနဲ့ငံ့ကောင်းမြောင်မထိုင်ကြီးစကားပြောမယ်ဖြစ်အဲ့ဒါပဲဒါကြောင့်ရသော်ပြားကယောဂီလေးကိုဈေးညာအပတ်ကိုတံပိုးထားတတ်ဖို့ခြေသားခြေသမီးတို့နဲ့စေညာကြွားတဲ့ယောဂီမင်းအကျိုးတရားနာမျိုးကိုရနိုင်တယ်။အဲ့ဒီအကျိုးတရားနာမျိုးကဘာတွေလဲဆိုရင်နံပါတ်1အတော်ရှည်တဲ့ခရီးကိုပွားနိုင်တယ်ပြော။အဲ့ဒါကတော့ပြေးတယ်။ဒါဘုန်းကြီးတို့ဒီတရားကဒီနေ့မှထုတ်တာဒါမဟုတ်ဘူး။စေညာအကြောင်းတုတ်တယ်တဲ့ချီမဟုတ်ဘူး။အဲယောဂီတွေဖိုင်နယ်ယောဂီတွေဖြစ်တော့ဒီနေ့အသက်လေးတော့ထုတ်လိုက်တော့ဘုမကောက်ချစ်ပြီးထုတ်တာ။အဲ့တော့ဒီမှာဘုံဘုံတော့လက်တွေ့ပြောနေတာဘုံဘုံအခုမှဈေးညာအမှတ်တာဒီပြီးခဲ့တဲ့တရားစကားတော့ဒီမှာအမကြီးပါတော့ဘုံဘုံလည်းခန်းလာတာလေမြင်မဲ့လက်လျှော့မယ်ဟုတ်တယ်လို့ကျွတ်တယ်လက်လျှော့ချင်ပေါ့သူများအတွက်ဒီစဉ်းစားရင်စဉ်းစားရင်ဒီကိုအတွက်လက်လျှော့ဖို့ချင်တော့မေ့တယ်ဘုန်းကြီးဒါကြတဲ့ဘုံလမ်းတိအထိရှောက်သွားတယ်နာရီဒီလျှောက်ပြီးတော့ရှောက်ပါသားနှစ်ရက်တော့သုံးရက်တော့ခံဒီဘောမခံနိုင်ညောင်းပဲဒါမှမဟုတ်တပြေးတပြေးနဲ့ ठी လာဘူးစဲအောင်ပြတယ်မင်းကညတော့ဆေးလေးလေးလေးပေါ့ငါများလျှောက်တဲ့အင်းလုတ်ကြည့်မယ်ဟုတ်လဲအခုနှစ်ဘက်လောက်ရှောက်လေးရှောက်တယ်ပေါ့ဗျာဒီခန္ဓာကလေးတွေအကုန်လုံးပြန်ကောင်းပါသူဆေးလေးမိတာလည်းပါလာပေါ့အဲ့ဒါဘုံဘွားကဘာလုပ်လဲကိုเจ้าကြီးမှအကျဉ်းကြီးတော့ဒီရက်ကမှလမ်းလျှောက်လို့ရအောင်လမ်းတွေခင်းတာပြီးတော့ယောဂီမရှောင်ဘူးကိုအရင်ရှောင်တော့မယ်ဆိုရှားလိုက်တယ်။ဘုံဘုံကြောင်နဲ့စကားတပတ်ပတ်ဘုံဘုံကြောင်တော့ကြောတယ်တပတ်ပြတ်ပတ်ပတ်လိုက်တာတနေ့လေးပတ်သာရအောင်ရှောင်ရင်ခြေလမ်းပေါင်း900နဲ့900ရတယ်။ခြေလမ်းပေါင်း900 900တရက်တည်းရှောင်တာမဟုတ်ဘူးနော်။အဲ့ဒါတပြေးတပြေးနဲ့ရှောင်လိုက်တာပြေးလိုက်ခုနကပြောတဲ့အတော့ရှည်သောခရီးကိုသွားနိုင်တယ်ဆိုတော့ပထမဆုံးရှောင်တာကဒီရက်နေ့ဖယားဖယားနေဘက်လမ်းလေးပဲရှောင်ဘုရားနဲ့လမ်းလေးကလည်းကြောင်းပြန်ရောက်တာတကယ်တော့ခြေလမ်းကအတော့ပြန်မမသိမရှိသေးဘူးအဲ့တော့ဘာလို့ဒီထင်းနဲ့ရှောင်းနေအကြောင်းကိုလည်းလက်ပြီးတော့ကြည်ပြီးသားဖြစ်တယ်ဆိုချက်လိုက်တာအဲ့ဒါဘုံဘုံတို့ခိုးလေးပါပဲအတော့ရှင်သောခီးကိုသွားနိုင်ရေးဆိုတာလက်တွေ့များနှစ်ပတ်အခု18ရက်လောက်ရှိတော့ပြီရှောင်းတာ18ရက်လောက်ရှောင်းတော့နောက်တော့နှစ်ပတ်ပတ်နဲ့ပတ်နိုင်သေးတယ်ပြောချင်တာကတော့ပြေးနိုင်တကယ်ဘုရားရဲ့တရားတော်အတိုင်းပါပဲလမ်းလျှောက်တယ်လို့ပြောတာကဘုံဘုံတော့လားလမ်းလျှောက်တဲ့အခါကျတော့ရွှေရင်းလျှောက်တာပေါ့ဘုံတော်ပွင့်လျှောက်တာ
ဒီမှာတော့မာသတိအပန်းနဲ့ခြင်းနှန်းတွေကိုဈဉ္ဇမပြီးတော့ခြင်းနှန်းနဲ့ခြင်းနှန်းလေးကိုအမှတ်သတိနဲ့ရှောက်နေတဲ့အကျင့်အတိုင်းပဲနေနေရှောက်တာနဲ့ဉာဏ်ဉာဏ်ရှောက်တာနဲ့ခွာရင်ဒီရှောက်တဲ့အကျင့်လေးဒီယောဂီရဲ့အတွက်အတွတ်ရှိတဲ့ခရီးကိုသွားနိုင်တယ်ဆိုတာကတော့ပြိတိုင်းလက်တွေ့ပါပဲဘုန်းကြီးတို့အခု16ရက်ပဲရှိပါလိမ့်မယ်နံပြန်ရှောက်တာဟုတ်ပါလားဒါကြောင့်နံပါတ်၁ကလမ်းလျှောက်ခြင်းရဲ့အကျိုးဒီအတွတ်ရှိသောခရီးကိုသွားနိုင်တင်ကြပေါ့အဲ့ဒီအတွန်းစီတော့ခီးကိုမသွားနိုင်တဲ့အခါယောဂီခြေနှမ်းနှမ်းခြေနှမ်းနှမ်းမှာတတိကံပြီးတော့ရှောက်နေတဲ့အတွက်ကြောင့်ယောဂီရဲ့မာတတိပဋ္ဌာန်အမှတ်မှာဈေးဉဏ်အမှတ်ကိုပိုင်နိုင်ကျွမ်းကျင်စွာမှတ်နိုင်တဲ့အကျိုးတော့မရနိုင်ဘူးလားတလန်းတလန်းနှမ်းနေတဲ့ခြေနှမ်းနှမ်းနေတဲ့ယောဂီကိုယ့်ရဲ့ခြေနှမ်းတွေကိုညင်အောင်ထိမ့်သိမ့်နိုင်တာလိမ့်မယ်ညင်အောင်ထိမ့်သိမ့်နိုင်လာတဲ့ခြေနှမ်းနှမ်းခြေနှမ်းနှမ်းပါလေကြွယုံနှံ့ယုံခြာယုံရဲ့အပေါ်မှာဖြစ်ပေါ်ချုပ်ပြန့်နေတဲ့သဘောပေါ်လေယောဂီသိလာလိမ့်မယ်။တရားစကားမှာဈဉံပိုင်းကြွယုံနှံ့ယုံခြာယုံရဲ့ဖြစ်လိုက်ပေါ်လိုက်ကျုံငိမ့်လိုက်အသည့်ပြန်ပေါ်လိုက်ကျုံငိမ့်လိုက်ဆိုတဲ့သဘောတွေသိနိုင်သလိုအဲ့ဒီမှတ်ချင်းရဲ့အကျိုးကျေးဇူးတွေဘဝထဲမှာလည်းနောက်တစ်ကြိမ်ခန္ဓာကြီးဒီအကျင့်ရသွားတဲ့အတွက်အတွန့်ရှည်တဲ့ခရီးကိုရှောင်နိုင်လို့တရားမဖြစ်နိုင်ဘူး။ဟုတ်ပြီဒါဆိုရင်နံပါတ်၁ဈေးဉဏ်ရှောက်တဲ့အကျိုးလေးထားလိုက်တော့နံပါတ်၂အရေးကြီးတဲ့စကားလေးပါပြီအပဒါနဂမောဟောတိမိမိကြိုးစားအားထုတ်နေတဲ့ကမ္မထံတရားကိုလည်းပဲပို၍ပို၍ကြိုးစားအားထုတ်နိုင်ပါပြီအရေးမကြီးဘူးလားကြီးပါပါယောဂီအခုပါလုံးလုံးနေလေပဒါမိယင်ကတရားကားပါဆိုကမ္မထံတရားအားထုတ်သူရဲ့အင်္ဂါ၅ပါးလို့ပြောတယ်ဒီမှာလည်းဗဒနာကမောဟောတိတဲ့ယောဂီလုပ်နေတဲ့မာသတိပဒဝိပဿနာကမ္မထံကိုအားထုတ်နေတဲ့ခေါရီအလုံးမှာဈေးဉဏ်ကြွအားကောင်းတဲ့ယောဂီတည်တဲ့တခြားတခြားသောဈေးဉဏ်ပြင်းနေတဲ့ယောဂီတွေလည်းပို၍ပို၍အလုံးနဲ့အတုံးနေနေအဲ့ဒါအရေးကြီးဟာအရှင်ဘုရားတပည့်တော်ထိုင်ပြီးတော့အားထုတ်တာဒီတပည့်တော်အကြာကြီးအားထုတ်နေဟုတ်တယ်မှန်ဒီလိုယောဂီကအများကြီးပါမလားနည်းနည်းလေးပါထိုင်ပြီးတော့အကြာကြီးအားထုတ်နေတဲ့ယောဂီကတော့နည်းပါလေအဲ့တော့ယောဂီအဟောင်းရောအသိရောဖယ်ရလို့ခံနေမှုဝေဒနာကြီးကတက်လိုက်တော့မှတ်လို့ကောင်းလို့ရှိတဲ့အဲ့ဒီကျင်နာကြီးကြောင့်အဲ့ဒီနာတော်ကြီးကြောင့်စက်ကိုအားထုတ်လို့မရနိုင်တော့ဘူးဆိုတဲ့အခက်ခဲရှိနေယောဂီတဲ့ပေးထားတဲ့နီးစနစ်လေးအတန်းဈေးဉဏ်ကြွခြင်းကိုညာညာလေးယူပြီးပါဈေးဉဏ်ကြွားတဲ့အချိန်လေးကိုညာညာလေးယူနိုင်တာပြီဆိုရင်စဉ်းစားကြည့်လေဈေးဉဏ်ကြွားတဲ့အချိန်မှာယောဂီညောင်းစရာအကြောင်းရှိလားရှိပါဘူး။ဖိထားတဲ့နေရာမရှိတော့ကျင်စရာအကြောင်းရှိလားရှိပါဘူး။နာစရာအကြောင်းရှိလားရှိပါဘူး။ရှောင်းရတဲ့နေရာကလည်းကြောက်ကြောက်ကြောက်ကြရတဲ့ကုက္ကရေလမ်းပေါ်ဟုတ်ကဲ့။ဒီညီညာလေးရဲ့ဓာတ်လေးတွေလုံးပေးထားတာပါယောဂီဘာလုပ်ဖို့ပဲရှိတာရှောင်းဖို့ပဲရှိတာပါ။ဟောအဘယ်လေချီချိုးစရာလည်းမရှိခလုံးတိုင်းစရာလည်းမရှိဘူးတွေပြည့်တယ်လည်းမရှိတဲ့ဒီပေါ်မှာအမှတ်တတိနဲ့ဆုံးဆိုင်ပြီးတော့ခြေလမ်းတိုင်းခြေလမ်းတိုင်းရှောက်လိုက်တဲ့အကျိုးတည်ဈေးဉဏ်မှတ်လုံးမှလည်းတမာတိအားရင်းကောင်းပြီးတော့ခြေလမ်းတိုင်းရဲ့ဖြစ်ရက်ကိုမြင်နိုင်လို့ပဲဈေးဉဏ်မှတ်အားကောင်းပြီးတော့ထိုင်နေတဲ့အခါကျတော့အသွေးသားတွေကလည်ပတ်မှုတွေညီတော်တဲ့အခါထိုင်တဲ့အခါကြာကြာလေးထိုင်နေတဲ့အကျိုးရပြန်တယ်မရနိုင်ဘူးရကြရင်လုပ်ကြည့်ပါ။ဒါကြောင့်မိမိရဲ့ပဒနာကမောဟောတိတကယ်လက်တွေ조사အားထုတ်နေတဲ့ဝိပဿနာတရားကိုထိုင်တဲ့အချိန်မှာလည်းဝေဒနာကြီးရဲ့အပေါ်မှာခံပြင်းတဲ့စိတ်တွေမခံစားနိုင်တဲ့စိတ်တွေညာလာရင်ညှိတွားနေပေစားထိုင်ဈေးဉဏ်ထိုင်ဈေးဉဏ်ဈေးဉဏ်ထိုင်စွာလေးကိုအလက်ရမပြတ်မတတ်တလဆက်မှတ်ပြီးနေရင်ယောဂီပေါ်ပြီးတော့ရှုမှတ်လို့ကောင်းပါလိမ့်မယ်။ပဒနာကမောဟောတိထိုင်ရင်းကလည်းဈေးဉဏ်မှတ်တဲ့နည်းကိုထိုင်ကားပထခင်လေးလုံရမယ်အမူအရလက်စားပြီးတော့ပြတာနည်းဒီတိုင်းပဲဈေးဉဏ်မှတ်ပြီးရင်လည်းအင်းဈေးဉဏ်တော့မှတ်ပြီးပြီတဏှာကြီးထိုးပြီးသင်္ကန်းငါသွားမှပဲဆိုတဲ့အတွေးသေးဝင်လို့ရှိရင်ဈေးဉဏ်ကိုဖြုတ်မပြင်းဒီအမှတ်လေးနဲ့ပဲဖြည်းဖြည်းလေးကိုအမှတ်တတိနည်းကိုလာပြီးတော့ကိုယ်နေရာလေးကိုပြန်ထိုင်လိုက်ရင်ဈေးဉဏ်မှတ်တုံးကရတာလေခြေနှမ်းတဲ့အပေါ်မှာတိနေတဲ့အသည့်ဒီခြေနှမ်းရဲ့အပေါ်မှာကပ်နေတဲ့တတိတွေကဒီထိုင်တဲ့အခါကျတော့တခြားတရားရံရံလုံးမပိုင်တော့85ရံရံလုံးတော့ပြန်ပါလာပြီးတော့
အယုဂအာယုံကိုတင်မလီဝေထိုင်ဖောင်းရုပ်ပင်ရုပ်ကိုပတ်လိုက်တာလေတမာတိအားကအချိန်ခံရှိသီးသားကောင်းနေတဲ့အတွက်ကြောင့်နဲ့ယောဂီထိုင်တဲ့အခါမှာမြန်မြန်လေးတရားတွေးနေတယ်အယုဂအာယုံကိုမြန်မြန်လေးညီတက်သွားနေပြီဖြစ်နေတာမဖြစ်နေဘူးအဲနံပါတ်1အတွေ့ရှိတဲ့ခရီးနံပါတ်2မိမိရဲ့ပဒါနာအလုပ်ဖြစ်တဲ့ကမ္မဋ္ဌာန်းတရားကိုတခြားတရားယောဂီနဲ့ပို့ပြီးတော့ကြိုးစားအားထုတ်နိုင်လိမ့်မယ်။ဒါကတော့ပြန်ပြီးပြောတာပေါ့ဗျ။တခြားတရားလို့ပထည့်ရောမိမိရဲ့ကမ္မဋ္ဌာန်းအလုပ်ကိုပို့ပြီးပို့ပြီးကြိုးစားအားထုတ်နိုင်လိမ့်မယ်လို့ပြောရင်တော့မရဘူးလား။အေးဒါကြောင့်တကယ်ဒီ3ရက်အတွင်းမှာငါတော့အတိတခုတရားသဘောတစ်ခုလောက်တော့ရံသွားခြင်းနဲ့ဆိုရင်တော့ထိုင်စင်းညာစင်းညာထိုင်ဆိုတာလေးဒီအလဲကြလေးမှာတောင်းဝန်တစ်ခုမဟုတ်ဘဲနဲ့မပြတ်မလဲသမာဓိလေးဆက်သွားအောင်မှတ်နေဖို့မလိုဘူးလားဟုတ်ပါဘူးဗျာအဲနံပါတ်3ကတော့အပ္ပပါတော့ဟောတိယောဂါဆိုဝေဒနာဆိုနေတယ်ပျောက်ပင်းနိုင်တယ်အဲ့ဒါကတော့ဒီဘယ်လိုယောဂါလေးအများဆုံးကြောင်းနေတယ်စီးကြောသမားတွေးလို့သမားညာညာလုပ်အရင်တော့ဆိုရင်ဒီမှာဘုမဆင်းရဲ့ဝင်တဲ့ယောဂီတော်များတိကျအားထုတ်တဲ့ယောဂီစီးကြောသမားတွေဆိုတောက်လျှောက်တယ်ဘုမရဲ့ကျေးဇူးတင်လိုက်တာတဲ့တပည့်တော်မလုံနိုင်တော့ဘူးလို့ထင်တာတဲ့ငါယောဂါနဲ့ဖြစ်ပါမလားဆိုပြီးတော့စဉ်းစားတာဒီရောက်တော့စီးကြောတက်ဖို့မတက်တော့ဘူးဘုမတဲ့အဲ့ဒါဘာဖြစ်လို့လဲသိလားဒီမှာကပြည်တဲ့ strategy short ကြမသွားဘူးလားအိမ်မှာဆိုရင်မိကိကရေကိကသားကိကသမီးကိကအဘူတွေအဲ့ဒီအဘူတွေကပဲပြိတ္တရိစိတ်ကိုညင်သွားစိတ်ကိုညင်သွားတော့ရုပ်ကိုမပင်မအောင်လားဟာတယ်မာကြီးတို့ဒီမှာနေတဲ့ခြေကတယ်မာကြီးမတက်ခင်မိုးလေးကြည်ရတာတကယ်တရားလေးနဲ့ပဲနေပြတဲ့အယောင်းလေးမပြီးနဲ့ကိုလုံငန်းလေးကိုလို့စားခြင်းလေးမှာစားစားတဲ့အခြေလေးတယ်မာကြီးတစ်ချက်တည်းကြားရပြီတို့ကိုစည်းကြိုရှိတယ်မတည့်တာကစားနေတဲ့တော့တောင်းပြီးရစားရတယ်ဒီမှာစည်းကြိုရှိတော့ဒါလေးပဲစားပြရတပည့်တော်အရင်ထည့်လာတယ်ဟုတ်ပြီဒါကမင်းနဲ့ပြည့်တာဒီပဲစားမတည့်တာမစားနဲ့အဲ့ဒီတခုလေးပြင်ပြန်လာတယ်ကမင်းကောင်းဖို့ကြည့်မယ်အချိန်နဲ့တရားနာတယ်တရားမှတ်တယ်စိတ်တွေကရော့ကြပြီးတော့အရှုံးကအာယုံပဲနဲ့ဒီမှာအာယုံဆုဆိုင်နေသည်တရားအာယုံကနေမတော်ဘူးနေနေလေးပဲနေနေလေးဒီဘက်မှာအာယုံဆုဆိုင်ကောင်းနေလေးအာယုံဆုဆိုင်ကောင်းနေလေးနေနေသည်ဒီသဘောတရားလေးသည်စိတ်တွေကြည်လင်ကြည်လင်တော့စိတ်ပြိုတော့ဒါပဲစိတ်ကြည်လင်ရင်ရောအဲ့ဒီအကျိုးရတာစိတ်ကြည်လင်ရင်စီယိုတွေမတက်ဘူးသွေးလို့တွေမတက်ဘူးဟုတ်လားမဟုတ်လားဒိုင်းနဲ့ဒေါသတစ်ချက်ဝင်လာနေတယ်စီယိုတွေသွေးလို့တွေမတက်ဘူးလားဒါကြပဲဒါကြောင့်အဘဘာတော်ဟောဒီမာစီဆရာတော်ဘုရားကြီးဟောတဲ့တရားတွေမှာတရားအားထုတ်ရင်းနဲ့ယောဂဝိညာဉ်ကြီးပျောက်သွားတဲ့အကြောင်းကိုဟောတာအများကြီးပဲနံပါတ်၁ကတကယ်လက်တွေ့မှာဈေးဉာဏ်ကြွားခြင်းရောတခါလေချွေးလေးထွက်သွေးလေးချောင်းနှမ်းမှုတွေမှန်လာတယ်အဲ့ဒါကြောင့်လည်းစီယိုသွေးယိုတွေနှလုံးတွေဓာတ်ပုံသွေးတို့တွေကိုအထောက်အပံ့ဖြစ်စေတယ်နံပါတ်၄ကတခါတခါကျရင်စိတ်ကြောင့်ဖြစ်နေတဲ့ယောဂါတွေအများကြီးမရှိဘူးလားရှိတယ်နော်ဖောက်ပြန်လာတာနည်းနည်းစိတ်ကတအားကြီးချင်ပြီးတော့လေစိတ်ကြောင့်ပဲပင်ပန်းနေတာဒီမှာဖြစ်ပြက်နေတဲ့ဖောက်ပြန်နေတဲ့ဝေဒနာကလည်းခံစားရတယ်စိတ်ကလည်းအဲ့ဒါကြီးကိုငါဒါကသူကသူပြိတ္တရသူတည်းအစင်ပြေလို့အဖူလေးတဲ့ဒါအချိကေဆာမြန်လားမသိဘယ်ဆရာဦးမပြောကိုယ်တော်ကိုစိတ်နဲ့ပြန်မနေရဘူးရှိမလားရှိတာပေါ့ဒါကြောင့်စိတ်ကြောင့်ဖြစ်နေတဲ့ယောဂများကြီးအခုအချိန်မှာတခါလေအဲ့ဒီစိတ်တွေပြောင်းပြီးအရှုကအာယုံမှာပဲစိတ်ကိုနှစ်အားကောင်းသွားရင်ပြိတ္တရအဲ့ဒီစိတ်ကနင်းရင်နင်းသလားစိတ်ကြောင့်ဖြစ်တဲ့ယောဂကကိုယ်တော်မြန်မြန်လေးပျောက်ပါလိမ့်မယ်အဲ့ဒါအဘဘာတော်ဟောဒီယောဂဆိုဝိညာဉ်ဆိုတွေကိုပျောက်ကင်းစေတယ်ဆိုတာလည်းပဲလောဘိညာဒီထဲမှာကိုယ့်အကောလေသွေးကြိုရှိတယ်စီယိုရှိတယ်နှလုံးရှိတယ်သွေးတို့ရှိတယ်ထင်အခုပြောတဲ့အတိုင်းမနဲ့အာယုံဆုံးဖုံးဖုံးပြီးသွားတတ်မအိနေတော့အိရတယ်မနေတော့စားပြီးလဲမှတော့ဉာဏ်ကြီးကယောဂပြန်ပြီးအဲ့တော့ဈေးညံကြောက်မနဲ့ခင်ဆိုရင်ဈေးညံလျှောက်တော့မကောင်းဘူးညီဖုံးဖုံးမလျှောက်ရင်လည်းဟောကံတော်တော်လေးမှလျှောက်မရအောင်လားဘယ်မှာမသွားရင်ဒီကြောင်းပေါ်မှာတပါကုရမ်းနာမှာရှောက်မရဘူးလားဒီကြောင်းမှာတကယ်ရှောက်ရင်ရှောက်เสียရမယ့်အများကြီးပါဒီဟိုဈေးညံခေါရီဒိမ့်မကြီးအပေါက်ကလည်းကိုကြောင်းကြီးဝရန္တာကြီးရှောက်တော့140တော့ရှောက်နေရတယ်ပေ140တော့ရှောက်နေရရှောက်တာခဏခဏဘုံဘုံပြောပြောနေတာဒီမှာယောဂီအဟောင်းကြီးကသိနေပါပြီဟုတ်လားထပ်ပြောအောင်ဓမ္မပတ်ပြီဟမ်
ရွာတရားမှာဒကမတရားကအသက်လွန်သွားပြီပေါ့အပြူကြီးပေါ့ဗျာဒါပေမဲ့လို့အညာမှာဆိုရင်အပြူလူယူကဘယ်မှာတွေ့ကြတယ်ရေခက်လမ်းမှာတွေ့ကြတယ်ဘာလို့ကြာရေခက်လမ်းမှာညနေဆိုရင်အပြူတွေလည်းလောက်အောင်ပြင်းအပြူငယ်တွေအပြူလက်တွေအပြူကြီးတွေကိုတောက်အောင်ပြင်းပြီးတော့ရေခိုးလေးတွေနဲ့ရေခက်တွက်အော်ပိုးတဲ့ကောင်များလေးကိုကျဲတဲ့ကောင်လေးများဟာရေပုံးတဲ့အစင်းနဲ့ရေသွင်းမှာခါတယ်ခတ်ရေထည့်ပြီးပေါ်လေးနဲ့ထည့်ပြီးတော့ပြီးရေအိုးလေးရွက်ပြီးအဲ့ချိန်မှာပဲဘာညာဘာညာပြောပြောမှာပေါ့ဟုတ်လားအဲ့တော့အဲ့လိုလုပ်ရဲ့ရေခန်းလန်းကဒါစုံတဲ့နေရာတော့လေလူရိုကြီးလူရိုကြီးအကုန်လုံးကလည်းရေခန်းလန်းမှာပဲဆိုတော့အဲ့မှာအငယ်ကြီးကတစ်ခေါက်တစ်ပေါက်အင်းရထွက်ဖို့ဒီကလေးပြင်းပြင်းထွက်လာတာဒီမှာအပြူကြီးရတယ်ဆိုတော့လာအောင်ပြင်စီရဘိတ်ကလေးနဲ့ခါလိတဲ့အကုန်ဘိတ်ခါလိနဲ့ပါမပေါ့ဒါရီတကွာကြီးပေါ့မလို့ဘူးလားအခုကိစ္စကလေးဒါအပြီးလို့လားအဲ့တော့သူကဘဲနေပဲထုတ်တော့ပြီးတော့နင်းညာပြီးတော့သွားတဲ့ခါကျတော့လေကိုကမျောတဲ့ကောင်ကြီးအငယ်လေးတွေမျောလားအငယ်လေးကတစ်ခေါက်ကိုမလာနဲ့သူကတစ်ခေါက်ကိုနှစ်ခေါက်လာနေပြီဒါတော့ဟိုကောင်ကြီးကမျောတဲ့လူမလားမမျောတဲ့လူလားဟောဒါကြီးပဲဒါကြီးပဲတွေ့ပြန်ထားလိုက်လို့လည်းဒီအပြောင်းချင်းရောအော်ရမကြရရအနေပြောတော့အကျိုးကြီးရတယ်ဒုက္ခတာပေါ့အဲ့တော့ခဏခဏပြောမှပြောတယ်ဟင်ပမာရီဟောဒီနခန်းဒီအလကားမရဘူးပက်ဆန်နဲ့ဝေထားတာဟောဒီမိကအလကားမရဘူးပက်ဆန်နဲ့ဝေထားတာငါကြည့်လို့မဟုတ်ဘူးဒီနှုတ်ကြည့်ဖို့ဒီနှုတ်ကြည့်ဖို့ဟောဒီငါ့ဘောတစ်ခုမှမမှားဘူးအဲ့တော့အကျိုးကြီးဖန်တာတော့တယ်လို့မေခွင်းနဲ့ပါပြောရမယ်ဟောဒီဈေးငယ်ရေသိန်း350ကိုပါလေဘယ်သူရှောက်ဖို့လဲကျိုးရှောက်ဖို့မဟုတ်ဘူးယောဂီလိုရှောက်ဖို့အကုန်လုံးအာမြန်တောင်းအောင်လို့ဖြစ်နေတာအဲ့တော့ပြောချင်တာကအပ္ပပါလောဟောဒီယောဂဝိညာတကယ်ပြောက်ကျင်နေတယ်တခါရယ်ဈေးညာမြင်းများလျှောက်နေရတယ်စိတ်နဲ့ကြည်လင်နေယောဂလည်းမကောင်းတဲ့ချွေးပုံတွေထွန်းသွားတယ်ယုတ်ကိုလည်းအထောက်အပံ့ဖြစ်နေစိတ်ကြည်လင်ယုတ်ကြည်လင်ဆိုတော့အဆက်ဆက်နဲ့ရှိနေတာစိတ်ကြည်ရင်ယုတ်ကြည်လင်စိတ်မကြည်ရင်ယုတ်ကြည်ဘူးအဲကြောင့်ဘုရားဟောတဲ့တရားဘုန်းကြီးဟောတာကအပ္ပပါလောဟောဒီယောဂဆိုဝေဒနာဆိုနေတယ်မဖြစ်နိုင်နဲ့ရောက်ခဲ့နိုင်တယ်ဒီတော့ဆိုရင်ရှောက်ချင်သေးပေါ်ပြီလားမပေါ်သေးဘူးဟုတ်ပြီနံပါတ်3ကခာယိတံအတိတံပိတံခာယိတံသာယိတံနဲ့စာသမယတောက်သမယခေသမယယက်သမယအစာအာဟာရဝေကိုလည်းပဲကြည်ချက်နိုင်ပြီဒီစားဈေးညာလည်းများရှောက်လို့ရှင်စားတဲ့နေကင်းတော့ယောဂီဘယ်လိုပွဲတော့စားတခါလေးနဲ့ပြီးလာတခါထားတယ်တခါထားတယ်ဒါတို့ကစမအမနာမနဲ့ဆိုတော့ကဘလောက်ပဲစားစားစားပြီးရင်မအိမ်င်းနဲ့ဈေးညံနေအ мян ကြီးမလျှောက်ရရဘူးသူကမြန်မြန်ကြီးလျှောက်ရတော့ဘိုက်ကနန်းနေနေအစာပြားတဲ့အချိန်တွေနည်းနည်းအနည်းရှိရှိပဲမှန်မှန်လေးအခုယောဂီကိုမလက်ကပြီးလာတဲ့ဈေးညံလျှောက်ပြီးပြီးအတိုင်းလာလျှောက်ရင်အစာမကြည့်နိုင်ဘူးလားကြည့်နိုင်ပါဘူးအဲ့တော့စာသမယတောသမယခေသမယယက်သမယဒီအကုန်ထည့်တာမျက်စောဘုရားကအကုန်လုံးကအစာချေချက်နိုင်တယ်ဘာလို့ရင်လဲဈေးညံကြွရင်အဲ့ဒီမှာစားပြီးတဲ့အချိန်မှန်မှန်လေးဈေးညံလေးကြွားပြီးအမှန်လည်းပြောကြည့်အိမ်မှာနေခဲ့မှအိတ်တံများလားမအိတ်တံများမအိတ်ပါဘူးဒီမှာတော့မအိတ်ဘူးမအိတ်ပဲနဲ့လည်းငါးနေနေမှာမအိတ်ပဲနဲ့ဆိုရင်ဈေးညံလေးမှန်ပြီးနေကုသိုလ်လေးရတယ်အစာရောမကြည့်နိုင်ဘူးအစာချိန်သောသူလည်းညက်နေတော့စိတ်ဆင်းရဲကြလို့လားကျော်ရရှိတယ်စတုမလို့ရှိတယ်အမှမရှိဘူးလို့လည်းပြောနေအခန်းထဲမှာပုံရှိတယ်မရှိဘူးလားသူတို့စားကြည့်တယ်ကဒါလေးကတော့နော်ဟိုဘုရားလည်းခေါ်တယ်ဘိုက်ကြီးကပိုးတွေကတအားစားလို့လှုပ်ရှားလာရင်စာကောင်းတဲ့ဝေဒနာဆိုရင်ယောဂဖြစ်တော့စားကောင်းတယ်နဲ့စားလိုက်ကြလို့တမင်ကြီးအဲ့တော့ပြောနေတာပြိဿယ်အဲ့ဒါပဲဈေးညံများများကြောက်ရင်စားသမျှအစာအာဟာရတွေလည်းမပြည့်နိုင်ဘူး။ပြည့်ညံ့နိုင်တယ်။အဲ့ဒီမှာအကောင်းဆုံးကတော့ဒီသမာဓိကတောသမာဓိစိတ္တိပိပောဟောတိသမာဓိကတောဈေးညံကြောက်ရင်ဖြင့်ယောဂီကြွားနေတဲ့ယုတ်လှမ်းနေတဲ့ယုတ်ချနေတဲ့ယုတ်တွေကငြိမ်သွားပြီဆိုရင်ဒီတခါလေးပြိဿယ်ခန္ဓာကိုယ်ကြီးအလေးကြီးထင်ရမယ်ကိုယ့်ချီတော်နေရလေပေါ်မှာဝင်းနေတယ်လို့နေတယ်ကိုပေါ့ပေါ့ပါပါလေးအလိုက်သေးဖြစ်နေတယ်အလိုက်သေးဖြစ်နေတဲ့ဒီရုပ်ကိုလည်းစိတ်ကအကုန်လုံးသိနေတဲ့အခါမှာ
ဒီပေါ်မှာပဲခြေလမ်းတိုင်းခြေလမ်းတိုင်းကြွားရုပ်လမ်းရုပ်ခြားရုပ်ရဲ့ဖြစ်ပေါ်ချုပ်ပြက်ဖြစ်ပေါ်ချုပ်ပြက်ဒီသဘောလေးကိုသိသွားပြီဆိုရင်လေယောဂီထိုင်ဖို့တော့မစဉ်းစားချင်ဘူးခွန်လေးကဘယ်မှလည်းမကြည့်ရတော့ဘူးလေတခါလေးဒီပေါ်မှာပဲအာရုံစိုက်သွားအဲ့ဒါကိုပြန်တဲ့အရှုကအာရုံပေါ်မှာငြိမ်ကျသွားတာကိုသမာဓိကိုခေါ်တယ်အဲ့ဒီသမာဓိစိတ္တထိတိကိုခေါ်တယ်ကြာကြာလေးတည်ဈေးဉဏ်ကြွရင်လည်းသမာဓိတည်ကြာကြာတည်သွားတယ်တရားပတ်ထိုင်ပတ်တဲ့အခါကျရင်လည်းကိုယ်အရှုကအာယုံမှာမြန်မြန်ရောက်ငြိမ်သွားပြီးတော့အဲ့ဒီမှာလည်းကြာကြာလေးတည်သွားတဲ့အကျိုးကိုရတယ်အဲတော့သမာဓိမြန်မြန်တည်ခြင်းနဲ့သမာဓိမြန်မြန်ဖြစ်ခြင်းနဲ့ဆိုရင်ယောဂီဘာမြန်မြန်လုပ်ရလဲဈေးဉဏ်မြန်မြန်ပတ်ရမယ်ဒါကောင်းလိုက်ပတ်တစ်ချက်ရှိတယ်ငါကြည့်ရဲ့အဲဆိုရင်ဒီယောဂီနေအခုနေအောင်မြင်သေးလားမောင်မင်းလားမောင်လည်းမမောင်သေးဘူးအလေးလေးရရှိသေးတယ်နေအောင်ရှိတတ်လို့နေအောင်လည်းမရှိတော့ဒီတဲ့ကောင်းတဲ့အချိန်ရှိအောင်မလားရှိပါဘူးရှိဘူးနေနေဒီစကြောင်းလေးပြောပြဒိဋ္ဌမြတ်စွာဘုရားရှင်လက်ထက်တော်ကဒိဋ္ဌမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဈဉံကြွနေတဲ့ဗေမာကြွနေတဲ့လံဘကဆိုတဲ့တောင်ပေါ်မှာဘယ်တော့လမ္မကတော်ဟောတိသဗျာရှင်ကိုလည်းဈေးညံကြွလန်းပြီးတော့တရားရှုမှန်ရင်ကြွလန်းတယ်လမ္မကတော်ပေါ်မှာရှောက်နေတဲ့အချိန်တောင်ပေါ်ကနေမဒီညကြီးကတောင်အောက်ကိုကြီးလိုက်တဲ့အချက်လေးအချိန်ကြီးလေးကြီးလိုက်ဘယ်သူတွေ့လဲဆိုပြည်တဲ့ဘုဆိုးတယောက်ဟာတာကောင်ကိုချောင်းလိုက်တာကောင်ကိုပြေးလိုက်လိုက်အတော်ကောင်ထွက်ပြီးလည်းညင်ပြီးတော့ပြန်ချောင်းလိုက်တယ်ဘုဆိုးရဲ့ကြီးလိုက်နန်းလိုက်ချောင်းလိုက်ရက်လိုက်အမှုရပြည်လေးတွေမဒီမြကြီးရဲ့ဘုဆုကိုလမ်းကြည့်ကြည့်ရင်လည်းမဒီမြကြီးရဲ့ရှင်ရတော်တစ်ချက်ဆင်ရင်လိုက်တာဘာပေါ်သွားလဲဆိုတော့ဩကြည်ရမဟုတ်ဒီကောင်ကြီးသူများကိုတတ်ဖို့ရတော့သူမှပြေးလိုက်လိုက်သံဃောထပ်ပြီးတော့ညီညီလိုက်အပြန်ချောင်းလိုက်ပြန်ပြေးလိုက်နဲ့မောနေလိုက်တာသူကသာသူများအသက်ကိုတတ်ဖို့သူအတင်းလိုက်နေတာသူ့ရဲ့အသက်ရှင်မွေးဟာအချိန်မကျန်တော့ဘူးဆိုတာသူမသိချင်ဘူးတပည့်တော်ဘုရားရှင်ဆိုတော့မမြင်ဘူးလားတို့ရဲ့နေဝိဟာမကြရဘူးတရားတော်မြေပြီးတော့မြတ်စွာဘုရားတို့ရဲ့ကရုဏာတော်အတိုင်းအဲဒုက္ခမြတ်တတလုံးဘုတတလုံးဘုဆိုးဘဝနဲ့ပဲစီးပွားရှင်ပြရတာဒီတိုင်းဆိုရင်ဒီကောင်းကြီးဒီအကုသိုလ်တွေပဲတည်သွားရင်အကုသိုလ်တွေနေရင်ကြလိမ့်မယ်ဘာပဲပြောပြောပေါ့လေငါဘုရားရှင်နဲ့တွေ့နေမှတော့ဒီကောင်းကြီးဘုကရသလောက်ကုသိုလ်လေးတော့ရနိုင်အောင်စီစဉ်ပြီးဥပမာပဲမြတ်စွာဘုရားရဲ့မေတ္တာကရုဏာဘလောက်ကြီးမားလဲပြိဿရေဘုဆိုးကပြင်တိဟုတ်မသိဘူးဘုဆိုးကမသိဘူးဘသူကသိမြင်နိုင်စွမ်းရှိတယ်သိနိုင်စွမ်းရှိတယ်တပည့်တော်ဘုရားရှင်ဒိဋ္ဌဘုရားရှင်ဘုရောမြတ်ကြီးကသိနေတဲ့အခါလေဘုဆိုးကိုရနိုင်သလောက်ကုသိုလ်လေးယူသွားနိုင်ပါစေသူမသိခင်လေးရနိုင်အောင်ယူနိုင်အောင်ဆိုပြီးတော့ငါမေတ္တာကရုဏာပြိမာပဲကိုယ့်ရဲ့ဈေးညံကြွလန်းတရားမှတ်တဲ့အစီအစဉ်ကိုဖြတ်ဘာလို့လဲဆိုရင်မုံစိုးလာမဲ့လမ်းကိုတောင်ပေါ်ကနေဆင်းပြီးတော့လာမဲ့လမ်းလေးရတယ်ကြွဒီတိုင်းတောင်ပေါ်ထိုင်ဆောင်နေတဲ့ဘုံလေးနဲ့ဈေးညံအမှတ်လေးနဲ့ကြွလန်းပြီးတော့ဆောင်နေတာဘာလို့လဲဈေးညံအမှတ်လေးနဲ့ကြွလန်းနေတယ်ဆိုရင်ကတိတ်တဘရရှင်ကိုရောင်မြတ်ကြီးဈေးညံကြွနေတာညာခင်ဗျားတို့အာယုန်နဲ့မှပြုတ်ပြီးတော့ကြီးညိုကြီးတဲ့တော်တော်ကြီးနှမ်းမလားဖြည်းဖြည်းလေးနှမ်းမလားအဝေးကိုဘေးကိုကြည့်မလားရှေ့ပဲကြည့်မလားဘလောက်ပဲကြည့်မလားအဘိုးဘေးတော့ရှေ့ဘေးတော့ခုနှစ်ဘေးတော့ကြည့်မယ်ပေါ့ကြည့်တယ်စက်ပေါ်တည်းမျက်စိကလည်းအင်းတည်းညင်သွားဆိုတဲ့ရှေ့ကိုဒီက6ဘေးခုနှစ်ဘေးရှေ့ဘေးကိုဘေးတော့ပဲကြည့်တယ်အဝေးကိုလည်းတစ်ချက်မှကဲဆောင်မကြည့်ကြွာလန်းနေတဲ့ခြေနှမ်းလေးကလည်းအပတ်တတိနဲ့ကျွမ်းရုံနှာရုံချမ်းရုံတွေကိုတတိကံပြီးတော့နှမ်းနေတယ်ပြိဿယဝတ်ထားတဲ့သင်္ကန်းတော်ကလည်းညီညာဝုန်းပြီးတော့နေတယ်မြတ်စွာဘုရားရဲ့တလုံးအိမ်မှာလည်းခိတေသာကတိအကုန်ငင်းနေတယ်ကြည်လင်နေတဲ့မျက်နှာတော်ရှိနေတယ်တဲ့မှန်းဆကြည့်လိုက်တာပြိဿယမြင်လိုက်တာနဲ့ကိုယ်စိတ်တွေအေးတတ်တယ်ရနိုင်တာမရနိုင်ဘူးခင်ဗျာကြည့်လိုက်လေကိုယ်ကိုယ်နဲ့ရှုပ်ကြည့်လိုက်
ကိုကိုယ်လည်းကြွလန်းကြည့်လိုက်တာလေးကိုမြတ်စွာဘုရားရဲ့ကြွလန်းတဲ့အပေါ်ရောက်ခေါ်လို့မရဘူး။မြင်နိုင်ရင်အေးမလားဘုရား။အေးပါဘူး။အဲ့ဘုရားရှင်ကိုတော့ပြောကြည့်တာသူ့လုံငန်းစရာတိုင်းအဲ့ဒီမှာပုံစိုးနာမယ်နန်းလေးကလည်းထိုင်လည်းမဆောက်ဘူးရက်လည်းမဆောက်ဘူး။သူ့ဇင်းညာအပေါ်လေးနဲ့သူကြွလန်းတလန်းကြီးကြွလန်းပြီးတော့ဒီတော့ပဲပုံစိုးနာတဲ့အရှင်လေးကိုကြွတယ်။ပုံစိုးကလည်းအဲ့ဒီမှာတော်လေးကနေထွက်လာ။ဘုရားရှင်ဇင်းညာကြွနေတဲ့အပေါ်ရာနဲ့တဲ့တဲ့နဲ့တိုးယူကြည့်အဘုဒ္ဓနဲ့အမြဲတမ်းလောဘဒေါသနဲ့သူများကိုတတ်ဖို့ရအခြေဖြစ်စဉ်းစားပြီးပြင်ဆင်နေတဲ့ပုံစံပြိတ္တရလူလူပြောရင်ဘုဒ္ဓအနန္တဟာပြိတ္တရသူ့အမူအရာနဲ့ဘုရားအမူအရာနည်းနည်းလေးတော့တူခဲ့တာဒီမှာသားဆုံးအတွက်လောဘခြေနှမ်းလေးနဲ့ဒေါသခြေနှမ်းလေးနဲ့မာနခြေနှမ်းလေးနဲ့ရပ်ဖို့ရရမယ်ခြေနှမ်းလေးခြေနှမ်းလေးမှာလောဘဒေါသမောဟမာနအိသမစ္စရိယကိတိသာအပြည့်နဲ့နှမ်းနေတဲ့ပုံစိုးရဲ့နှလုံးသားမှာအဲ့ဒီကိလေသာကုန်ပြေရအောင်မြင်လိုက်တာလေတခါတည်းပုံစိုးရှင်းစမချောက်တယ်လို့မြတ်စွာဘုရားကလည်းတခုံးမှစကားမပြောနိုင်ဘူးလေတဲ့ဗဇက်အဟောင်းသားနဲ့တခါတည်းလက်ထဲမှာပါလာတဲ့ဓူမီတွေမြားတွေလက်နက်တွေအကုန်လုံးကိုပြစ်ချတာဘုရားချလိုက်တယ်သူကသူချတာသူကသူပြစ်ချပြီးတော့ပရိသတ်ကြီးသူစိတ်နှလုံးသားနဲ့သူတခါတည်းရင်ထဲကပေါ်လာတဲ့အေးထက်တယ်အလုံးလုံးလေးဘက်ကလေးလက်အုပ်လေးချီးပြီးတော့မြတ်စွာဘုရားကဘက်ကရဲ့လက်အုပ်ချီးရင်းနဲ့ဖုံးမဝနိုင်တဲ့မျက်လုံးလေးနဲ့ဖုံးဘဝကြီးနေရမုံဆိုးအလုံးနဲ့ဈေးပွားရှာရပြီမဲ့လို့နှလုံးသားထဲမှာပရိသတ်ကြီးဓမ္မအနှစ်ကင်းနေတဲ့ကိလေသာခတဲ့အကုန်ငြိမ်းနေတဲ့ဘုရားရှင်ရဲ့နှလုံးသားနဲ့ဘုရားရှင်ရဲ့အမှုရာနဲ့တွေ့လိုက်တာမုံဆိုးဒီကနေ့ခင်တို့ပြောရဟတ်ပေါ်မူပရိသတ်ကြီးတဘုံလုံးထိမတော်ဘူးအလုံးလုံးလေးနဲ့လည်းကဒူးလေးလေးများလေးပြင်းကြလာပြီးအလုံးလုံးလေးကိုလက်အုပ်လေးချီးပြီးတော့ယေဇောဘုရားကိုစကားမပြောနိုင်မဆိုနိုင်တဲ့ဒီလိုလေးကိုလက်အုပ်ချီးပြီးတော့ကြည်ညိုတဲ့အစဉ်ရောက်သွားပြိတ္တရနံပါတ်၁ယေဇောဘုရားရဲ့ကိလေသာကိလေဘုံတော်တဘောစွာဟာယေဇောဘဲအမှုအရာလည်းအေးမကြည့်ဘူးဟေးဒါမင်းလူယောဂီတို့ဘုံဘုံတော့မနဲ့မနဲ့ပြောနေတယ်စွာလူရှင်နေတာလေစွာလူရှင်နေပြီးကြည်ညိုဝယ်ဖြစ်အောင်ဒီညမှာတိုင်းညမှာသွားညမှာလာညမှာအဲ့ဒါလေယောဂီတို့ဘုံဘုံပေးတဲ့ဒီစက်လေးအတိုင်းသာလေတကယ်ရှိဖို့9ပြီလောက်6ပြီလောက်9ပြီ9ပြီလောက်အများဆုံးကြည့်ကြည့်ပြီးတော့လက်ကလေးရတယ်ပြီးတာလည်းညီလာလုပ်တယ်ဈေးကြံကြွနေလုပ်တဲ့နေရာခြေတော့ကလို့ပြန်တဲ့နေရာရှိတာရှိနေညီသက်သွား9ပြီလောက်အများဆုံးကြည့်ပြီးတော့ကြွတဲ့နှမ်းရုပ်ကလည်းဖြည်းဖြည်းချင်းတန်းကြွလေးနှမ်းလေးချားလေးဒါမှမဟုတ်ရင်ညာလမ်းလေးဘယ်လမ်းလေးဘယ်တိုင်းလဲဘယ်လမ်းလေးညာလမ်းလေးအဝဘအမလေးနဲ့ကိုယ်တော်ပြိတဲ့ကိုအလုံးလေးကိုလုံနေသမ်းပါတဲ့မုံဆိုးတော့မရိုင်းပါဘူးဗျာလာတဲ့ကားရရာကယောဂီတို့အဲ့ဒီလိုတော့ကိုအမလေးနဲ့ကိုတန်းလျှောက်နေဆတ်မောင်းသွားမှလည်းရက်သွားတယ်လာတဲ့လူရီအောင်ပြိတဲ့စကားတွေတပြောပြောနဲ့လာတယ်မြင်မယ်လို့တခါလေးယောဂီညံမယ်အလုံးကြီးမတော်ဘူးအဲ့လိုဖြစ်နေရယောဂီရဲ့ဇင်းညံအမတ်ကြီးမြင်တဲ့လူရဲ့နာရီမျက်စိတွေ break တွေကိုပါဇက်တွေကိုအကုန်လုံးကို break အုပ်ပေးနိုင်ဖို့မလိုဘူးလားရှင်သားတွေ break အုပ်ပေးနိုင်မယ်ပါဇက်တွေကြည်ကြည်ကြည်ပြောလိုက် break အုပ်ပေးနိုင်မယ်မျက်လုံးတွေပြန်ရောင်းကပ်နေ break အုပ်ပေးနိုင်မယ်ယောဂီရဲ့အသွင်အပြေကိုမြင်လိုက်တယ်ဟာတရားမှန်နေတယ်အဲ့လိုမပေါ်နေမလို့လေသူတို့ကပြစားတယ်သူတို့လည်းယောဂီရဲ့ယောဂီရဟုတ်တယ်ဖြစ်နေနေဒီလိုလေးချက်ပါလို့ကိုလိုလေးချက်ပါလို့ငါငါထိုင်နေဦးမယ်အဲ့အဝင်ရတဲ့ဆိုင်ကြီးညိုမလား break အုပ်ဖို့ရတယ်ယောဂီလည်းဟောပါပြီအခုကြည့်မြတ်စွာဘုရားရဲ့ကိတ္တာကင်းတဲ့ဂုဏ်တွေကိုမြတ်စွာဘုရားရဲ့ဈေးဉဏ်ကြွားလှနေတဲ့အမှုရာကြီးအလွန်ရမ်းဆိုင်တဲ့ကျမ်းသားနဲ့နှလုံးသားလို့ပြောတဲ့ဘုဆိုးကြီးတော်ပြိတ္တရကြွေမသွားဘူးအဲ့ဒါပဲအဲ့ဒါပြိတ္တရဘုံဘုံတော်ငင်းငင်းတော့တော့မှတင်ရတယ်ဘုံဘုံတော်ဆရာတော်လူကြီးတွေလာရင်ဘယ်တော့လဲအယုဒ္ဓိပြန်ခွန်ကြီးတွေလာရင်မတ္တရည်လေးရှင်မချော့ရဘူးမြင်တဲ့အဲ့ဘုံဘုံအညာမှာအခုချိန်ကြီးတော့ရှိသေးတယ်တချို့ဆိုရင်လေတချို့ဆိုတာကဘုံဘုံတို့ရဲ့ level နန်းနေပေါ့အခုနောက်ကလေးတွေတော့မပြောတော့ဘုံဘုံတို့ရဲ့ level နန်းအရွယ်လေးဆိုတော့သူကတော့အရက်တော့မယ်ဗျာအရက်တော့တော့မှဆိုတော့လေအရက်ဟိုဘယ်လိုပြောမလဲပလင်းကိုလေးနဲ့ထိုင်းရည်နဲ့ဝင်တော့ရင်သူတို့လက်ထဲမှာပလင်းပါနေခါမှာပလင်းပါနေတယ်ဗျာဘုံဘုံတို့ကိုမြင်လိုက်တာနဲ့တကယ်ချင်းပဲဖြစ်ပါစေငင်းကြီးကဘလောက်ပဲကြီးနေအတိတ်ကကြုံးပြီးပြီလားလေ
ဖုံးကဘုံလည်းဘာလဲဖုံးကြီးတို့ကယူတည်ပြီးတဲ့အနေနဲ့တချို့ဆိုရင်လူလေးတော့ပြီးထိုင်ဘုံကြီးကိုမကြည့်ဘူးလို့လည်းမဆက်သူခါမှရပ်နေမှာဒီကနေ့ဒီရှိအဲ့တော့ပြောနေတာကကိုယ့်အိုမြင်လိုက်ပြီဆိုလို့ရှိရင်တကယ်စိတ်ညစ်ကြွားနေတဲ့ယောဂီတာမှန်ရင်ကြံတဲ့လူတွေအလိုလိုပြိမောဟုတ်လားဟုတ်ပြီအဲ့လိုလေးပြအောင်ကြိုးစားပါအဲ့တော့မြတ်စွာဘုရားရဲ့အဲ့ဒီအမူအရာမြင်လိုက်တဲ့ပုံစုံမှာဖြစ်သွားလူလေးတွေလက်လက်လေးအကုန်လုံးပြကြလိုက်ပြီမတ်တရံပြီးတော့လက်အုပ်လေးချပြီးတော့မုံမင်းရဲ့ဘုရားရှင်ကိုဖုံးနေတဲ့အခြေမြတ်စွာဘုရားကိုမြင်လိုက်တဲ့အချိန်ကြီးစိတ်တွေပေါ်လာလိုက်တာလူကျင်လိုက်တာလူကျင်လိုက်တာလူကျင်လိုက်တာလို့သာသဒ္ဒါတရားပေါ်တာသူ့မှာလူစရာရှိတာသူစရာမရှိဘူးလေရှိနေသူသားကောင်ဆိုတဲ့အစိမ့်ပဲရှိမှာပေါ့ဟုတ်တယ်မလားအခုသားကောင်နဲ့တကောမမြင်ရဘူးအဲ့တော့လူစရာမရှိတဲ့အခါသူ့ကမြန်ဘယ်ညာကြီးပဲဒီမြန်လူမျိုးဒီမြန်မျိုးဒီဘာဒီလေးကတည်တယ်ဘောတည်ရင်အဒီလေးကိုဘုရားကတ်ကျင်တယ်ဖြည့်ကျင်တော်မိသားရင်သူဝိနာမှာလဲဘာပင်မှတည်တာပွင့်တာမရှိတော့ပုံစုံလူစီရန်ရတယ်စေတနာနဲ့တရားတော့မရှိဘူးဘုရားကိုယုံကြည်တဲ့တရားနဲ့လူကျင်တဲ့စေတနာတော့ရှိတယ်အလုခံမဲ့ဘုရားနဲ့လည်းပတ်ပြီးတွေ့နေပြီတော့မှလူစီရန်ရှိရတယ်ရေမကြည့်ဘူးလားအလုခံပုဂ္ဂိုလ်တွေ့နေလူကျင်တဲ့သဒ္ဒါနဲ့စေတနာလည်းရှိတယ်။လူစရာမှမရှိသေးဘူးဆိုရင်အင်္ဂါတစ်ချက်ချုပ်ရင်းလိုက်တာအလူပြောင်းပါ့မလား။မပြောင်းပါဘူး။အဲအဲ့ဒါလည်းအရင်မကြည့်ဘူးလား။ပြိဿမတ်ကနင်းနေများများလူကံပုဂ္ဂိုလ်တွေ့နေပြီ။လူစရာဝတ္ထုလည်းခုမှရှိနေပြီဆိုရင်ကိုယ့်ရဲ့လူကျင်တဲ့သဒ္ဒါနဲ့စေတနာလေးထင်းနိုင်နင်းတယ်လေးပဲဖြစ်ဖြစ်လူတဲ့အဆင့်မရောက်ဘူးလား။မရောက်ပါဘူး။တချို့တွေလူကျင်တဲ့စေတနာသဒ္ဒါရှိတယ်အလူကံပုဂ္ဂိုလ်တွေ့တယ်။အခုလူပွဲရှိဘလသနာဇေဘောနဲ့ပြိဿယသဒ္ဒါနဲ့စေတနာသူ့မှာမရှိဘူးလားယုံကြည်တဲ့ဘုရားဝင်ယုံကြည်တဲ့သဒ္ဒါတရားနဲ့ရှင်လူကျင်လိုက်တာဆိုတဲ့စေတနာနဲ့တပွားပွားဖြစ်နေတယ်အလုခံမဲ့ဘုရားတပ်ပညုဘုရားရှင်ကိုရောမြင်ကြည့်ရတဲ့ရှိနေတယ်ဗျာအတူတူဘေးပံဝင်ကြည့်တာတော့သိနေတဲ့အပင်ကအသီးလေးတစ်လုံးတော့မှခုလူစရာမရှိဘူးဆိုတော့မစုံပြတ်လာတယ်ဝန္တာမိကနာဝန္တိမိဝန္တိမိပါဘောဒါကြောင့်ကိုရတဲ့အဖေကိုတစ်ခါတစ်ခါကျရင်လူတွေကဟိုအလူကံပုံကိုပဲကြည့်ကြည့်ပြီးတော့ဆုံးဖြတ်ကြတယ်မများဘူးလားအေးကိုအလူလေးတကူဖြစ်ဖို့ဆိုရင်အလူကံပုံကိုတွေ့နေတယ်လူဝင်ဟုတ်လို့ရှိနေတယ်ဆိုရင်တော်တော်များများမလူဖြစ်တာဖြင့်သဒ္ဓါနဲ့စေတနာကြောင့်ဖြစ်တာမဖြစ်တာသဒ္ဓါမပေါ်လို့စေတနာမရှိတော့မလူဖြစ်တာဖြင့်အများကြီးပဲအဲ့တော့ဒီအခြေအနေကိုမြတ်စွာဘုရားရှင်ကသိလိုက်တဲ့အခါကျတော့လေမြတ်စွာဘုရားရဲ့ကရုဏာဘလောက်ကြီးမားလဲပုံနာဟောလေအပုံနာတဲ့ဘုဆိုးဟောလေရည်ရည်လေးကခွန်သိပ်ပင်အောက်မှာငါထိုင်နေပေါ့လေငါခွန်သိပ်ပင်အောက်မှာထိုင်ရင်လေဆိုရဲအူရာလေးမြတ်စွာဘုရားပြနေတယ်အဲ့ဒီအချိန်မှာဘုဆိုးသဘောပေါက်တာဘုရားရှင်ဒီသိပ်ပင်အောက်မှာထိုင်မှာအောက်မှာခင်းနေမရှိဘူးပြိဿာရေဘုဆိုးဆိုတော့တစင်ပါမလားဒါပါဒါပါဘုရားဟုတ်လားသူ့ပါတဲ့ဓမ္မရုံလေးနေမှာပေါ့လေကပ်ပြီးတော့အနားမှာရှိတဲ့တကယ်ရှိပါပြီဆိုတော့မြတ်တွေကိုခေါ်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 အမမွေတစင်ပါနေရေးပဲပေါ့ဗျာမြက်ကြီးရေးရေးမစီးကြကြကြလာသွားတယ်တည်ရင်အောင်မှာမြက်စော်ဘုရားထိုင်မှုရံတော့ခါတဲ့တသက်ရဲ့မြက်ကလေးတွေကိုစီခင်းပြီးတော့တရားလေးစီမံပေးလိုက်တာကဲသူ့တော့အစီအမံတော့မြက်စော်ဘုရားကအကျိုးရမယ်ဆိုရင်တတ္တဝါတွေကကြံ့ကြံ့ဖန်ဖန်လေးအကျိုးရှာပေးလိုက်တာဒီနေရာလေးတွေပြိတ္တရဲ့ဝန်ထမ်းကြတော့မကောင်းဘူးဘုံဆိုးရဲ့ဘဝဘုံမြက်စော်ဘုရားရဲ့မေတ္တာကရုဏာကြီးရနိုင်တဲ့အလူလေးကိုရအောင်လုပ်မပေးနိုင်ဘူး။လုပ်ပေးပါဘူး။ဒါကြောင့်လည်းပရိသတ်ရဲ့ယကင်းလေးခင်းပြီးတော့လက်ဝတ်လေးချင်ကြွပါဘော။နေရာလေးပြလဲရှောက်နေပြီ။ဘုရားရှင်ကမိုးစိုးအဲ့ဒီမှာကြာကြာနာနာစီခင်းထားတဲ့သစ်ပင်ကမြက်နေထိုင်လေးပေါ်မှာကြာကြာနာနာတရင်သုံးပြီးတော့ထိုင်လိုက်တာ။အဲ့ဒီအချိန်ကျမှလေမိုးစိုးပရိသတ်ရဲ့မျက်ရည်လေးဝိုင်းပြီးအိုးကြည့်သမားငါမလည်းလည်းမလည်းလူစရာတည်သည့်တလုံးလည်းမပါမတ်တဝင်လည်းမပါရည်တခွဲလည်းမပါငါရဲ့လည်းလည်းမမမမပါတဲ့အချိန်လေးမှာပဲငါဝန်းကျင်မှာရှိတဲ့သစ်ပင်လေးကိုကြီးတဲ့ကြတော့လေခူးစရာအတိလည်းမတွေ့အဝင်လည်းမတွေ့တဲ့အချိန်မြတ်စွာဘုရားရဲ့ကရုဏာကြောင့်ငါကိုယ်တိုင်ဟောဒီမြတ်ကလေးလေးကိုစီခင်းပြီးတဲ့နေရာလေးမှာလူဝင်ရလိုက်တာမြတ်စွာဘုရားကငါခင်းပြီးတဲ့ငါလူလိုက်တဲ့ဟောဒီမြတ်နေရာထိုင်ဒီပေါ်မှာထိုင်နေလေဆိုရယ်အလွန်ချင်းတဲ့ဝမ်းသာတဲ့စိတ်ကလေမြတ်စွာဘုရားရှင်အလိုလိုနေထူထော
ဘုံဘုံမင်းညာကသင်ပြီးတဲ့နဲ့ထိကျင်းငါးပါးနဲ့တစ်ခါလေကြကြရနာရှိခိုးပြီးတော့မြတ်စွာဘုရားကိုအဲ့ဒီမှာကြောပြီးတော့ပူဇော်လိုက်ပါလေဘတ်တရရနာခိုင်ရနံပါတ်၄မြတ်စွာဘုရားကိုမြင်နေဘုရားရှင်အမှုရတဲ့ကိလေသာခလေးအကုန်ကြီးနဲ့ဂုံတော်စွာသည့်ပုံသားရဲ့နှလုံးသားကိုနှုတ်သွားတာကြံ့ပါလက်ရည်ကလက်နဲ့ညှိုးလေးဒီအကုန်ပြေးချမြတ်စွာဘုရားကိုလူကျင်တဲ့စေတနာတရားတွေပေါ်မှာလူစရာမရှိဘဲနဲ့အခက်အခဲဖြစ်တဲ့အချိန်မြတ်စွာဘုရားကဒီရတိုင်းမျက်အခင်းလေးလှူပေးရအောင်စီစဉ်ပေးလိုက်တာဌာနဝတ္ထုတစ်ခုမြောက်သွားပါဘူး။မြောက်သွားလေ။ဒါကြောင့်စေတနာရဲ့တတားရဲ့လူစရာရဲ့အဆုံးမသွားဘူးလား။ဆုံးသွားတဲ့အချိန်ပရိသတ်ရဲ့မြတ်စွာဘုရားကိုကြက်ကြက်နဲ့ချီးကျင်းငါးပါးနဲ့ကြောပြီးတဲ့အချိန်ခေစကားနဲ့ပဲအလာဘတနာမောဟေမောဒကမင်းဘာလုပ်ပြီးလုပ်တယ်ကွာဘာသာဘာဗျာတပည့်တော်ဟိုမောဇိုးအလုပ်နဲ့စီးပွားဆိုင်ရပါလေဘုရားရှင်ကမိမိပေါ့ဟဲ့မောဇိုးဆိုတော့မင်းတခြားသားတော်တွေကိုတတ်ဖြတ်ပြီးတော့မှရတာလေးရောင်းစားမယ်ချက်စားမယ်ပေါ့ဘာသာဘာဗျာဟောအေးအေးဒါဆိုမင်းသားတော်တွေလိုက်တတ်တဲ့အခါကွာအဲ့ဒီသားတော်တွေကမင်းရှိတဲ့နေရာကိုလာပြီးတော့လင်းစင်းပြီးအသက်ခံတာလားပင်တော့ကလည်းအတင်းလိုက်ပြီးတော့ပြစ်ပြီးတက်ရတာလားပြိတိုင်းဘယ်လိုလဲတော့ကလည်းအတင်းလိုက်တက်ရတာပေါ့ဗျာ။ဩဒါဆိုရင်မင်းတော့ကအတင်းလိုက်တက်တော့အဲ့သားကောင်လေးညာတိုက်လဲတက်ပါဆိုပြီးတော့ဒီတိုင်းလေးပဲနေသလားထွက်ပြေးသလားမပြေးတာပေါ့ဗျာ။တချို့သားကောင်လေးဆိုနေပြီးတော့တန်ရင်လည်းပြစ်လို့တော့မပြောလွတ်သွားတာဗျာ။ဒါဆိုရင်သူတို့ကမင်းတိုက်တက်တော့ပြေးတယ်ဘာဖြစ်လို့ပြေးတာလဲ။တီမာကြောက်လို့ဒီမှာပေါ့ဗျာ။โอ้พี่ถ้าสวยกว่าเนี่ยแม้มาเนี่ยตรุโลอัตถิดาเป็นแม้ก็ลูกเดียวก็ตัดบ่รู้ล่ะแม้ก็เลิ้นซิ้นพี่တော့ပြီးမလားပြီးမလားဟာတပီတော့ပြင်ပြီးမလဲဗျာတပီတော့ဒီมาจောက်တာဘောโอ้ยဟုတ်ပြီแม้อ่ะเลิ้นซิ้นမပြီးဘူးဆိုရင်ไอ้ตัดแม่ลูกแม้ก็นอกก็ไล่เลยกว่าเกตไตเนี่ยตัดတော့ก็တော့ไม่ปี้ไหนတော့ဆိုပြီးยัดนี่มะล่ะยัดแล้วลุกออกပြီးมะล่ะအားတပိတော့ဘနှောင်းနဲ့တင်မတသားလေးကြောင့်လို့ပြီးမှာမို့ဘုရားဟာဘာဖြစ်လို့ပြီးတာတော့တင်မကြောက်လို့ပေါ့ဘုရားအေးမင်းလည်းပဲတင်မကြောက်တဲ့အတွက်ဘနှောင်းနဲ့တင်မတသားလေးကြောင့်လို့အောင်ပြီးသလိုမင်းတက်နေတဲ့အဲ့ဒီသားကောင်လေးတွေကလည်းမင်းတက်မကြောက်လို့သူတို့လည်းလို့အောင်ပြီးတာပဲသို့တော်လည်းပဲလွတ်တဲ့တရိษံလေးတွေလွတ်သွားသလိုမင်းမြားချက်နဲ့မိတဲ့တရိษံလေးတွေဘာဖြစ်ကုန်တည်ကုန်တာပဲမှန်ပါဒီကွာမိကိုယ်တိုင်တော့မှတည်ရမှာကြောက်တယ်ဆိုရင်သူတို့လည်းပဲတည်ရမှာကြောက်တာကိုမိကြတော့တည်မှာကြောက်ပြီးတော့သူ့အသက်ကိုတတ်ပြီးတော့မိကချက်လဲစားမယ်သူများလည်းပဲရောင်းစားအောင်မယ်ဆိုတော့မိအလုတ်ကတည်ရတဲ့အလုတ်ဟောရတော့ကွာမိစင်ကြီးကြည့်ပါဦးညဇော်ပြန်ကဒီစကားလေးပဲပြောလိုက်တာတည်ရအချိန်မှဒီတရားလေးပဲဟောလိုက်တာဘိုးဆိုးဆိုးတော်တော်ကလည်းသူ့ရဲ့စိတ်ကသူ့ရဲ့လှူဒန်းလိုက်တဲ့မျက်အခင်းပေါ်မှာကြည်ကြည်ပြူပြူဝမ်းမြောက်ဝမ်းသာချီးမြှောက်ပြီးတော့သတင်းသုံးတဲ့ဘုရားရှင်ရဲ့ထိုင်နေတဲ့ဟာလေးကိုကြည့်ပြီးတော့စိတ်ကကြည်လင်ဝမ်းသာနေတယ်ကြည်လင်ဝမ်းသာနေတဲ့အချိန်မှာပဲမြတ်စွာဘုရားရဲ့ဒီတရားစကားကိုကြည်လင်တဲ့စိတ်နဲ့နားထောင်လိုက်တာပြိတ္တိပီတိပတ္တိနေတတ်တဲ့စိတ်ကိုစိတ်ဒီအေးချမ်းတယ်ကိုစိတ်အေးချမ်းတဲ့လူအတွက်ကိုယ်စိတ်ချမ်းသာနေတယ်ကိုယ်စိတ်ချမ်းသာနေတဲ့လူအတွက်တရားနှလုံးသည်တန်ဖိုးမရှိဘူး။ရသော်ဘုရားရဲ့ဒီစကားလေးဆုံးရောများပို့ဆိုပါလို့လည်းမလုပ်ရှင်ဘုရားတပည့်တော်ဘုရားအရှင်ဘုရားကိုပေးနိုင်တဲ့ဂရုတည်းဘုရားဒီအချိန်ကစပြီးတပည့်တော်ဟောဒီသူများအသက်ကိုတတ်ပြီးတော့လှုပ်ရှားတဲ့ပို့ဆိုအလုံးကိုလုံးဝသွတ်လွတ်ပါပြီဘုရားဒီစားပို့ဆိုပါဘုရားဆုံးလာပြီနောက်ကပဲအလုံးရမယ်ဆိုတော့ तू မသိသေးဘူးနော်တခါတည်းဆွတ်လိုက်တာမှဘာလို့လဲမြတ်စွာဘုရားရှောက်တယ်သားတော်ကိုသိသိနေတဲ့သူ့ရဲ့လက်လက်လေးဒူးလေးညလေးလက်အကုန်လုံးကိုစကားလေးဆုံးလိုက်တာဟိုဆုံးမှာပြေးတယ်ကုသိုလ်လေးတွေတိုးမလားတိုးလာပါဘူးမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့ပေါ်မှာကြီးညိုနေတဲ့သဒ္ဒါစိတ်ကလေးကစာပြီးတော့ဝင်လိုက်တာနံပါတ်၄မြတ်စွာဘုရားကိုကြီးညိုတဲ့သဒ္ဒါစေတနာနံပါတ်၄ယေဇောဗျာချင်းယောက်ကိုကိုယ်တိုင်ခုတ်ပြီးတော့ကိုယ်တိုင်စီခင်းပေးတဲ့မြက်အခင်းလူတိုင်းရတဲ့ကုသိုလ်အ
အဲ့ဒီပုံမှာမြတ်တဲ့ဝမ်းပြောက်တဲ့စိတ်ချမ်းသာတဲ့စိတ်လေးနဲ့ပူလိုက်တဲ့အချိန်ယေရှုဘုရားမိနဲ့တိလတရားလေးတွေကပရိသတ်ရဲ့ပါဏာတိပါဒတပါးတိလလေးကိုပဲလက်တွေတစ်သလုံးအတွက်ခံယူချက်သုံးလိုက်တာတို့ပရိသတ်ကဘယ်နှပါးလဲ7ပါးဗျာဘုဆိုးကဘယ်နှပါးလဲတပါးတယ်တပါးတယ်ထင်လိုက်တာကြည့်အကုန်လုံးပေါင်းလိုက်ရင်ယေရှုဘုရားကိုကြည်ညိုတဲ့သဒ္ဓါစိတ်ယေရှုဘုရားကိုလှူဒါန်းလိုတဲ့စေတနာလက်တွေ့လှူလိုက်တဲ့မျက်ခင်းတူတဲ့အလိုယေရှုဘုရားဟောကြားလို့တပါးသောသီလပါဏာတိပါဒဝိရမိသိက္ခာပဒသမာဓိယာမိသိက္ခာပဒစောင့်တည်တဲ့သီလလေးစောင့်တည်လိုက်တာယေရှုဘုရားကအချိန်နဲ့ကာလကြီးနဲ့တော့အင်းဒီကောင်းကြီးကိုငါဘုရားပေးနိုင်တဲ့ကုသိုလ်သူဒီလောက်ပဲရခွင့်ရှိတယ်ယေရှုဘုရားကဒီတဲ့ပေးမယ်ဆိုရင်မပေးနိုင်ဘူးလားဒါပေမဲ့သူ့အတွက်ယူချိန်နဲ့ရခွင့်ကဒီကုသိုလ်တော်လေးနဲ့ရှိတော့ယေရှုဘုရားကအဲ့ဒီမှာပြိဿရဲ့ညံညံပြောကြဆိုသူနဲ့ယေရှုဘုရားနဲ့ဆက်လက်ပြီးပြီပေါ့ဗျာအေးဘာမေးအဲ့ဒီဘာဒီလေးတို့ညောဆောင်းသေးကွာလို့ပြောပြီးတော့ဘုရားရှင်ကလည်းပြန်ကြွပြီပေါ့ကုသိုလ်တော်ရမှာတော့အကုသိုလ်တွေဘယ်လိုမှနဲ့ဒီတဲ့သူများသာတပ်ဖို့ကြိုးစားနေတဲ့ပုံစိုးပရိသတ်ရဲ့ဘုရားကိုကြည်ညိုတဲ့သဒ္ဓါစိတ်တွေဘုရားရှင်ကိုရောမြတ်ကြီးကိုမျက်အခင်းလူနေရတဲ့ကုသိုလ်စိတ်တွေအဲဒီကနေမြတ်စွာဘုရားဟောကြားတဲ့တပါးတိလကိုလက်တွေ့တစ်သလုံးစောင့်သိမှမယ်စောင့်ကြည့်နိုင်တဲ့တိလကုသိုလ်တွေပေါင်းစပ်ပြီးတော့ကြံရင်မြတ်စွာဘုရားကြွသွားပြီးမကြခင်မှာပဲပရိသတ်ရှင်သည်တကောင်ကအဲ့ဒီပုံစိုးကိုသူ့ပီတိနဲ့သူချိန်တတ်နေတဲ့အချိန်မှာနောက်ကရှင်သည်တကောင်ကပုံစိုးကိုခေါ်အုပ်လိုက်တယ်ခြေလေးတွေရောက်လာတော့တိမ်မလားရှင်ခြေလေးအခက်ခံရတယ်မို့ဆိုတော့အမီးအမလေးချုပ်ခဲ့ရမှာမဟုတ်ဘူးဘုရားဘုရားဘုရားရှင်ရဲ့ကြိုးပြင်ကိုကြည့်နေတယ်မြင့်တက်နေတယ်ကြံနေတယ်ပီတိအတန်နဲ့ပဲဘုရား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 တိုင်နေတယ်မို့ဆိုဘာဖြစ်လဲတေတော်ပြီတေလိုက်တော့ငါးနိုင်ခွကြောပါဘုရားမို့ဆိုဘာဖြစ်သွားပြီတေတော်ပြီပြိတ္တရဲ့အဲ့ဒီအချိန်မှာတည်တဲ့အချိန်မှာကုသိုလ်စိတ်နဲ့လားအကုသိုလ်စိတ်နဲ့ဘဝတရားတော့ပါလေအကုသိုလ်စိတ်နဲ့အဲ့တော့ဘုရားရှင်ရဲ့မေတ္တာကရုဏာကြီးမားဖို့ရသလောက်အချိန်ဒီဒီကောင်ကြီးကုသိုလ်လေးရအောင်တော့သန္တာခိအတွက်ငါဆောင်ရွက်ပေးအောင်မပဲဆိုတဲ့မေတ္တာကရုဏာနဲ့ပေးလိုက်တာဒီမုံစိုးတည်သွားတဲ့အချိန်မှာပြန်ပြောပါစေနဲ့တကယ်လည်းကုသိုလ်ရမှာတော့ကုသိုလ်အများကြီးလည်းနေနေလေးအကြီးအတွက်အပြင်နေပေမဲ့အကျိုးတရားဘယ်လောက်ကြီးတယ်ဆိုတာအဲခင်ဗျားတို့ဈေးညံရှောက်ဖို့အချိန်နဲ့မှဆိုလို့ကိုရီးယားကားလိုပဲညသို့မဟုတ်မနက်ပိုင်းကျမှဆဟောမယ်ဘောပေါက်ပြီလားအဲဘုံဒီဘုဆုသေးပြီဆိုတော့ဒီနေ့နေရာရက်လိုက်တော့မရှင်းတော့ရပြီလားအဲ့တော့ဈေးညံရှောက်ပါဈေးညံရှောက်ပါမြတ်စွာဘုရားရှင်ရဲ့ဈေးညံကိုဖွင့်တွေ့မြင်ဝင်ရလိုက်တဲ့မောဆိုးတော်မှာရတဲ့အခြေလေးမှာရသလောက်ကုသိုလ်လေးယူသွားနိုင်တယ်ဆိုရင်ယောဂီများရဲ့ဈေးဉာဏ်အမှတ်ကိုကြည့်ပြီးတော့ပြောလဲပဲစာကြောင်းလေးရတယ် CCTV လေးဖွင့်ပြီးတော့ဝါသာပြန်စေအာလုံးဈေးဉာဏ်အမှတ်ကိုမပြင်းတတ်နဲ့ညူစာအားထုတ်နိုင်ကြကုန်ပြီဖြစ်၏ကြွားယုတ်နှမ်းယုတ်ခြားယုတ်များရဲ့ဖြစ်ပေါ်ချုပ်ပြက်သဘောကိုဒီစခန်းအတွင်းမှာပဲညာနဲ့တွေ့ကြတဲ့ယောဂီသူတော်ရှင်များဖြစ်ကြပါစေကုန်သတည်းအာ